အခုတစ်ခါမှာတော့ Power Query ကိုတုံးပြီးတော့ data တွေကို transform ပြုလုပ်တဲ့နည်းလမ်းလေးကိုထပ်ပြီးပြောပြမှာဖြစ်ပါတယ်။ဒါဆို Power Query တုံးမယ်ဆိုရင်ငိုတိုင်းပဲ data ကနေပြီးတော့ get data သွားရတယ်။ get data ကနေပြီးတော့မှကိုလိုချင်တဲ့ file သွားယူရတယ်။အဲ့တော့မြူခင်မှာ data လေးကိုမြင်အောင်လို့တစ်ချက်ဒီမှာကြည့်ကြည့်မယ်။ဒီနေရာမှာဒါဆိုရင်ဒီမှာ customer ဆိုပြီးရှိတယ်ဒီ customer table ကိုတစ်ချက်ဖွင့်ကြည့်လိုက်မယ်ဒါ Excel file ဖြစ်ပါတယ်။ဒီ Excel file ကိုဖွင့်ကြည့်လိုက်မယ်ဘာတွေပါလဲဆိုတာကိုအခုကြည့်လိုက်မယ်။ဒါဆိုရင် Excel file ထဲမှာ first name ရှိမယ် last name ရှိမယ် gender ရှိမယ် email address ရှိမယ်၄ column ရှိပါတယ်ဒါကို Power Query ထဲမှာတစ်ချက်သွားပြင်ကြည့်မယ်ဒါဆိုဟုတ်ပြီဒါဆိုရင် Power Query သုံးမယ်ဆိုတော့ data တက်ထည့်ရနေပြီးတော့ get data ကနေပြီးတော့ from file မှာ Excel workbook ကိုယူလိုက်မယ်ဟုတ်ပြီဒါဆိုတော့အခုဆိုရင် customer file ကိုဆွဲပြီးတင်လိုက်မယ်ဒါဆိုရင်ပေါ်လာရင် customer ကိုပြီးမယ်ပြီးဆိုရင်ဒီမှာကျတော့ transform ဆိုတဲ့ကောင်ကိုနှိပ်လိုက်မယ်ဒါဆိုကြတော့ data ကဒီမှာ loading ဆွဲနေပြီအဲဒါခဏစောင့်လိုက်မယ်ဒီ data ကဒီ query တွေကိုရောက်သွားလိုက်မယ်ဟုတ်ပြီဒါဆိုရင်ကြတော့အခု Power Query တွေကိုရောက်သွားပြီ Power Query ရောက်သွားတဲ့အချိန်မှာကျရင်ကိုက data ကိုဆွဲယူလိုက်တာပဲရှိသေးတယ်ဒါပေမဲ့ Power Query ရဲ့လုပ်ပြီးသွားတဲ့အဆင့်ဒီဘက်ချက်မှာအဆင့်3ဆင့်ရှိတယ်ဒီအဆင့်လေးသူလုပ်ပြီးသွားပြီဟုတ်ပြီအဲ့တော့ဒီနေရာမှာစပြီးတော့ဒီ column နှစ်ခုကိုပေါင်းမယ်ဒါဆိုရင်ကိုပေါင်းခြင်းတဲ့ column တစ်ခုကိုနှစ်ခုကိုတစ်ချက်ချင်း click ပေးမယ်ပြီးဆိုရင် shift key ကိုဖိပြီးတော့နောက်ထပ် column တစ်ခုကို click ပေးလိုက်မယ်ဒါဆိုရင် column နှစ်ခုဆက်လက်မှတ်သွားပြီဒီအချိန်မှာ transform လေးကနေပြီးတော့တုံးလို့လည်းရတယ်ဒါမှမဟုတ်လည်းဒီကနေပြီးတော့ဒီမှာလည်းရှိတယ်အဓိက transform ကနေပြီးတော့ merge column ကိုနှိပ်မယ်ဒါဆိုရင်အခု merge column ကိုနှိပ်လိုက်မယ်ဒါဆိုရင်ကြတော့ဒီမှာ merge ဆိုပေါ်တယ်ဒီနေရာမှာကြတော့ကိုကနာမည်ပေးလို့ရတယ်ဒီနေရာမှာကိုအခု column အသစ် column နာမည်ကိုပေးရမှာဖြစ်ပါတယ်အရှိဒါမပေးခြင်းဆိုလည်းရတယ်ဒီတိုင်းထားလိုက်မယ်ဒီတိုင်းထားမယ်ဆိုဘာဖြစ်မလဲဆိုတော့ column name က merge ဆိုပြီးဖြစ်နေတယ်ဟုတ်ပြီဒီနေရာမှာဆိုရင် file တစ်ခုပေါင်းတဲ့နေရာမှာကိုကဘာနဲ့ထားမှလဲဆိုတော့ဒီမှာဆိုရင် space နဲ့ထားလိုက်မယ်ဒါဆိုရင်ဒီ file တစ်ခုပေါင်းတဲ့အချိန်မှာ space ဖြစ်သွားမယ်အခု okay နှိပ်ကြည့်လိုက်မယ်ဟုတ်ပြီဒါဆိုရင်ဘာဖြစ်သွားမလဲဆိုတော့ဒီမှာဒီနာမည်တစ်ခုက first name last name တစ်ခုကဒီမှာ space ဖြစ်ပြီးတော့ဂျားထဲမှာဒီမှာပေါင်းအောင် data ကတစ်ခုလည်းဖြစ်သွားပြီအဲ့ချိန်မှာဆိုရင်ကိုကလက်ရှိဒီ data ကိုကြည့်လိုက်တဲ့အခါကျတော့ဘာဖြစ်နေလဲဆိုရင်နာမည်တွေခေါင်းစဉ်တွေကဒီမှာအပေါ်ကိုတက်မနေပဲနဲ့အောက်တစ်ချောင်းအောင်ကြာနေဟုတ်ပြီဒါဆိုရင်ဘာလုပ်ရမလဲဆိုတော့ကိုကဒီခေါင်းစဉ်ကိုအပေါ်တင်ရမယ်ခေါင်းစဉ်ပေါ်တင်မယ်ဆိုရင်ကြတော့ဖုန်းတက်ထဲမှာရှိတယ်ဒီမှာဆို use first row add header ကို check click ပေးလိုက်မယ်ဒါဆိုရင်ဒီမှာ first name last name ဆိုတာတွေကဒီမှာခေါင်းစဉ်တွေဖြစ်သွားပြီဒါဆိုရင်ဒါတွေကခေါင်းစဉ်ဒါအောက်က data ဖြစ်သွားပြီဟုတ်ပြီဒါဆိုရင် gender ဆိုတာရှိတယ်ဒီကွက်ကိုဒီကောင်ကိုဘာလုပ်လဲဆိုရင် transform တွေကနေပြီးတော့ replace value ကိုသုံးပြီးတော့ m ဆိုရင် male လို့ပြောင်းမယ် f ဆိုရင် female လို့ပြောင်းမယ်ဒါဆိုရင် gender ကို click ချက်ပေးထားတယ် transform တက်ထဲက replace value ကိုတစ်ချက်နှိပ်လိုက်မယ်ဒီမှာဆိုရင် replace value ကိုနှိပ်လိုက်မယ်ပြီးဆိုရင်ကြတော့ဒီမှာဘာကိုရှာမလဲဆိုရင် m ကိုရှာမယ်ဘာနဲ့စာထုတ်မလဲဆိုရင် male ဆိုပြီးစာထုတ်လိုက်မယ်ဟုတ်ပြီအခုဒီမှာ okay နှိပ်ကြည့်လိုက်မယ်ဒါဆိုတော့ m ဆိုရင်အကုန်လုံးဒီ male ဖြစ်သွားပြီအဲ့တော့ဒီကောင်ကိုနောက်ထပ်ပြီးတော့ replace value ကိုတစ်ချက်နှိပ်မယ်ပြီးဆိုရင်ကြတော့ f ကိုရှာမယ်ဒီနေရာမှာဆိုရင် female လို့ပြောင်းလိုက်မယ်ဒါဆိုရင် male လို့ female လို့ဒီမှာနာမည်ပြောင်းသွားပြီအဲ့လိုပဲနောက်ထပ်ကြတော့ဒီကောင်လေးကိုဒါဆိုရင်ကိုကဒီမှာစာလုံးအသေးကြီးဖြစ်နေတယ်ဒါကိုအကုန်လုံးအကြီးပြောင်းကျင်တယ်ဆိုရင်ကြတော့ဒီမှာ format ဆိုတာရှိတယ်ဒီထဲကနေပြီးတော့ဒီမှာ upper case နှိပ်လိုက်မယ်ဒါဆိုရင်ကြဒီမှာစာတွေအကုန်လုံးကစလုံးပေါင်းအကြီးကြီးဖြစ်သွားပြီဟုတ်ပြီနောက်ထပ်တစ်ခါကျတော့ဒီမှာ lower scale ကိုနှိပ်ကြည့်လိုက်မယ်ဒါဆိုရင်စာတွေအကုန်လုံးကအသေးကြီးဖြစ်သွားပြီအဲ့တော့ဒီနေရာမှာ capitalize east word ဆိုရင်ကြတော့ထိပ်စစလုံးကြီးမယ်ကျန်တာလေးတေးမယ်ဒါဆိုရင်ဒီလိုလေးဖြစ်သွားပြီအဲ့တော့နောက်ထပ်ဒီမှာဒါလေးကိုလည်းနောက်တစ်မျိုးပုံစံတစ်မျိုးအသစ်လေးလုပ်ကြည့်မယ်ဟုတ်ပြီဒါဆိုကြတော့ဒီ address ဆိုတဲ့ဒီ assign လေးရဲ့အနောက်လေးရဒီတော့ဖျက်ချမယ်အရှိရဟာကိုပဲယူမယ်အဲ့ဒါဆိုဘယ်လိုလုပ်ရမလဲဆိုတော့ကိုကဒီမှာ extract ဆိုတာရှိတယ်ဒီ extract ထဲကနေပြီးတော့ဒီမှာဆိုရင် text before delimiter ဆိုယူရမယ်အဲ့ဆိုတော့ဒီကောင်ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ဒီ assign လေးရဲ့အရှိရကောင်ယူမှာဖြစ်တယ်အဲ့တော့ဒီမှာ assign ကိုထည့်လိုက်မယ်ပြီးဆိုရင် okay နှိပ်လိုက်မယ်ဒါဆိုရင်ကြတော့ဒီမှာဒါပဲကြံတော့တယ်အနောက်က add advanced word ဆိုတာကပြုတ်သွားပြီဒါဆိုရင်ကြတော့ဟုတ်ပြီဒီကောင်ကိုဒီမှာကိုကဒါအောင်မလုပ်ရှင်ခုနအတိုင်းပြထားခြင်းနဲ့ဆိုတော့ဒီမှာရှိတဲ့အမှားလေးကိုနှိပ်လိုက်မယ်ဒါဆိုရင်ကြတော့ဒီမှာ
ငကိုတိုင်းပြန်ဖြစ်သွားပြီဟုတ်ပြီဒီလိုမျိုးပဲအလားတူပုံစံတစ်ခုရှိတယ်ဒါကကြတော့ဒီမှာ split column ဆိုတာရှိတယ် split column ကကြတော့ဒီ column တစ်ခုကိုခွဲပြမှာအဲ့တော့ဒီ split column ကိုချက်နှိပ်လိုက်မယ်ဒါဆိုရင်ကြတော့ဒီမှာ delimiter ရှိတယ် delimiter ဆိုရင်ဘယ်နေရာနဲ့စာပြီးပိုင်းမှာလဲဆိုတော့မေးတာဒါဆိုရင်ကိုက S ရဲ့အရှိရကောင်ကိုတစ်ပိုင်းပိုင်းမယ်ဒီ assign ရဲ့အနောက်ကကောင်ကိုတစ်ပိုင်းပိုင်းမယ်ဒါဆိုတော့ဒီနေရာမှာ assign လေးကိုချက်ထည့်ထားလိုက်တယ်အခု okay နှိပ်လိုက်မယ်ဒါဆိုရင်ကြတော့ column နှစ်ခုဖြစ်သွားတယ်ဂျားရဲ့ assign လေးမရှိတော့ဘူးဒီမှာ avenger word.com ဖြစ်သွားတယ်ဒါဆိုရင်ဒီမှာဒါက user name ဒါက domain name ဖြစ်သွားပြီအဲ့တော့ဒီနေရာကိုလည်းခုနလိုပဲ format လေးကနေပြီးတော့ဒီမှာ capitalize each word ကိုထည့်ကြည့်လိုက်မယ်ဒါဆိုရင်ကြတော့ထိပ်စစလုံးလေးကြီးသွားပြီအနောက်လေးအသေးဖြစ်သွားပြီအခုဒါဆိုရင်ဒီကောင်ကို excel လေးကိုဆွဲကြည့်မယ်ဆိုရင် home tab ကနေပြီးတော့ close and log ကိုချက်သွားလိုက်လို့ရတယ်ဒီရှေ့မှာကိုကနောက်ထပ်ဘာလုပ်ချင်သေးလဲဆိုရင်ဒီမှာဒီ row number လေးတက်ချင်တယ်ဆိုရင်ကြတော့ထပ်ပြီးထည့်လို့ရတယ်ဒါဆိုရင် transform တက်ထည့်သွားမယ်ဒီမှာဆိုရင် transform တက်ထည့်သွားမယ် index column ဆိုတာရှိတယ်ဒီမှာ add column တွေက index column ဆိုတာကိုနှိပ်လိုက်မယ်ဆိုရင်ဒီမှာ from 0ကစမှာလား1ကစမှာလားဆိုတာ data ရှိတယ်ကိုက0ကစပြီးတက်ချင်တယ်ဆိုရင်0နှိပ်လိုက်မယ်ဒါဆိုရင်ကြတော့ဒီမှာ column တိုင်းက0ကစပြီးယူသွားပြီဟုတ်ပြီဒါကိုကမကြိုက်ဘူးဆိုရင်လည်းပြန်ဖြတ်လိုက်မယ်ဒီကောင်ကို1ကနေပဲစပြီးတော့နာမည်တက်မယ်ဒါဆိုရင်အခုဒီမှာ1ကနေစပြီးတော့နာမည်တက်သွားပြီဒါဆိုရင်ကိုကဒီကောင်အရှိပို့ကျင်တယ်ဆိုရင်ဒီလိုဆွဲပြီးတော့အရှိကိုပို့လိုက်လို့ရတယ်ဒါဆိုရင်ကြတော့သူအရှိကိုမှာရောက်သွားပြီဒါဆိုရင် column number 1 2 3ဆိုပြီးတက်သွားပြီဒီကောင်တွေအကုန်လုံးကို excel ပေါ်ယူကျင်တယ်ဆိုရင်ကြတော့ခုနပြောခဲ့တဲ့အတိုင်းပဲ home tab ထဲကနေပြီးတော့ close and log ကိုချက်နှိပ်လိုက်မယ်ဒါဆိုရင်ခဏလေးစောင့်လိုက်မယ်သူကဒီဘက်ချက်မှာသူ့ရဲ့ status တွေပေါ်လာလိုက်မယ်ဒီမှာဘာလုပ်နေလဲဆိုတာကိုဒီမှာဆိုရင် row bound 9000ကျော်ကိုသူကဒီပေါ်ဆွဲနေလိုက်ပြီဆိုပြီးဒီမှာပြောထားတာဖြစ်ပါတယ်ဒါဆိုတော့ဒါလေးတွေကဒီမှာရလာပြီဒါဆိုရင်ဒီမှာပထမတော့က email နှစ်ခုကဒီကောင်ပေါင်းနေတဲ့ဒါကို assign နဲ့ဖြည့်ချလိုက်တာဖြစ်တယ်ဒါဆိုဖြည့်လိုက်တော့ဒီအရှိကနာမည်ရတစ်ပိုင်းသူ့ရဲ့ domain ရတစ်ပိုင်းဖြစ်သွားပြီဒါဆိုတော့ဒီမှာဆိုရင်လည်း column ကနှစ်ခုကိုပေါင်းထားတယ်ဒါမျိုးလုပ်လို့ရတယ်ဒါဆိုတော့ power query တွေကနေပြီးတော့ဒီလိုအချက်လေးတွေကိုကိုလိုချင်တဲ့လိုလေးတွေကို data လေးတွေကိုခွဲခြမ်းဆက်ပြလို့ရပါတယ်